ဌာနချင်းတွေအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြည့်ပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရက်တည်နေတာပါတို့ဌာနီတို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee မင်္ဂလာပါရှင်တနစ်တာအတွင်းမှာရရှိထားသမျှနိုင်ငံတကာအားကစားသတင်းတွေကိုရှုစားရမှာပါ Rally ကားပြိုင်ပွဲတွဲဖက်ရှင်ပေါင်းမိန်းကလေးငယ်တယောက်မတော်တဆမှုကြောင့်ကွဲလွန်သွားခဲ့တဲ့ဖြစ်စဉ်ကိုဦးဆုံးတင်ဆက်ပေးပါမယ် Rally လမ်းကြမ်းမောက်ကားပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်နေတဲ့အသက်21နှစ်အရွယ်မိန်းကလေးငယ်တဦးဟာပေါ်တူဂီပြိုင်ပွဲမှာမတော်တဆဖြစ်ပြီးတော့ကွဲလွန်သွားခဲ့ရှာပါတယ်စပိန်နိုင်ငံသူ Laura Servo ဟာ Rally ပြိုင်ကားမောင်းသမား Miguel Socias ရဲ့လမ်းပြနဲ့တွဲဖက်ရှင်ပေါင်းအနေနဲ့တာဝန်ယူထားသူပါသူဟာအော်တိုဘာလ10ရက်ကပေါ်တူဂီနိုင်ငံမှာကျင်းပပြုလုပ်နေတဲ့ပူဂျိုRally ဖလားပြိုင်ပွဲမှာပါဝင်ရှင်ပြိုင်ရင်ရှင်မတော်တဆမှုနဲ့ကြုံတွေ့ကြရတာဖြစ်ပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကရှေးဦးသွန်နာပြုတ်နီလာနေကိုအသုံးပြုပြီးတော့ဆယ်ဖိုရဲ့အသက်ကိုကယ်တင်နိုင်ဖို့အစွမ်းကုန်ကြိုးစားပေမဲ့လည်းမအောင်မြင်ခဲ့ပါဘူး။ဆယ်ဖိုဟာငငယ်ရွယ်ရွယ်နဲ့ပဲသူချစ်မြတ်နိုးတဲ့အာကစားနီးနဲ့သူ့ရဲ့မိသားစုကိုစွန့်ခွာသွားကြောင်းပြိုင်ပွဲတာဝန်ရှိသူတွေကထုတ်ပြန်ပါတယ်။ဆယ်ဖိုစီးနင်းလိုက်ပါလာတဲ့လမ်းကြမ်းပြိုင်ကားဟာတတော်ကိုအချိန်နေဆူဆူရွရပျက်စီးသွားတာကိုလည်းတွေ့ရပါတယ်။ရှင်မတော်တဆမှုပြိုင်ပွဲအပြီးမှာပြိုင်ပွဲကိုလည်းအရေးပေါ်ဖြတ်သိမ်းလိုက်ရတာပါ။ဆယ်ဖို့ကိုစားပြုနေတဲ့ Marina Grandi ပြိုင်ကားကလပ်ကကြံ့ရစ်သူမိသားစုမိတ်ဆွေတငယ်ချင်းတွေနဲ့ထပ်တူဝမ်းနဲ့ကြေကွဲကြောင်းလည်းထုတ်ပြန်ခဲ့ပါတယ်။ဆယ်ဖို့ဟာ Rally ကားပြိုင်ပွဲတွေအတွက်အလားလားကောင်းလွန်းတဲ့သွေးသစ်တအူးအနေနဲ့သတ်မှတ်စောင့်ကြည့်ခြင်းခံရတဲ့သူပါ။သူ့ရဲ့အမ Maria Servo ဟာဆိုရင်လည်းအောင်မြင်တဲ့ Rally ပြိုင်ပွဲလမ်းပြတအူးလည်းဖြစ်ပါတယ်။ပညာရေးနဲ့အားကစားကြမှာဗျာများရတော့မဲ့ပြင်သစ် Open Champion တဲ့အကြောင်းကိုဆက်လက်ရှုစားရမှာပါ။ပညာရေးနဲ့အားကစားဘယ်ဘက်ကိုဦးစားပေးရမလဲဆိုတာမဆုံးဖြတ်နိုင်မဲ့ဗျာများနေရကြောင်းပြင်သစ် Open ပူပူနွေ့နွေ့ Champion တဲ့တန်နစ်မယ်လေး Igor Swiatek ကဝန်ခံသွားပါတယ်။ပိုလန်ဆက်ကျော်တလေးဟာပါရီမြို့ကနာမည်ကျော်ရှင်စေးတန်နစ်ကွင်းမှာအမေရိကန်သူကို6-4, 6-1ဆိုတဲ့အထင်ကြီးလောက်ဆရာနှစ်ပွဲပြက်ရလနဲ့အနိုင်ယူပြီးတော့ပြင်သစ် Open အမျိုးသမီးတဦးချင်းချန်ပီယံဆုကိုတင်ပိုက်သွားတာပါဒါဟာသူ့ရဲ့ဘဝမှာအူအူဖြတ်ဖြတ်စွတ်ခူးမှုတဲ့ Green Slam အဆင့် Super လာကြီးလည်းဖြစ်လာပါတယ်သူရတဟာအသက်19နှစ်ပဲရှိသေးတာဖြစ်ပြီး1992ခုနှစ်မှာမော်နီကာဆာလစ်ပိုဆွဲခဲ့တဲ့နောက်ပိုင်းအသက်အငယ်ဆုံးပြင်သစ် Open Champion အဖြစ်မှတ်တမ်းတင်နိုင်ခဲ့ပါတယ်။သူဟာဖလားရလိမ့်မယ်လို့လုံးဝမျှော်လင့်မထားကြောင်းလဲသူရတကဝန်ခံထားပါတယ်။သူ့အတွက်တော့ဘဝတစ်ခုလုံးပြောင်းလဲသွားမယ့်အတွေ့အကြုံမျိုးရလာတာဖြစ်ကြောင်းသမိုင်းသစ်တစ်ခုကိုပြပြပြင်းပြင်းရှေးထုတ်နိုင်တယ်လို့ခန့်စားနေမိကြောင်းလဲသူရတကဝန်ခံသွားပါတယ်။သူက2018တုန်းကဝင်းဘယ်တန်ဂျူနီယာပြိုင်ပွဲမှာပိုဆွဲခဲ့လို့တင်းနစ်လောကမှာအလားအလာရှိသူတဦးအနေနဲ့သတ်မှတ်ခံခဲ့ရပါတယ်။ဒါပေမဲ့ပြင်သစ် Open လို့ Green Slam ဆူဖလားကြီးကိုမဆွတ်ခူးခင်အတော်တွင်းအခြားအလယ်အလတ်အဆင့်နဲ့ Professional ပြိုင်ပွဲတွေမှာတစ်ချိန်မှပိုမဆွဲခဲ့ဘူးပါဘူး။ပွဲစဉ်တစ်ခုမရှင်းပြိုင်ခင်အချိန်တိုင်းမှာ Guns N' Roses အဖွဲ့ရဲ့ Rock the Chain နဲ့နားထောင်လေးရှိတဲ့ Suya Dust ကသူဟာတက္ကသိုလ်တက်ဖို့စီစဉ်နေကြတယ်လို့ပြောပါတယ်ဒါပေမဲ့ Green Slam အဆင့် Super League တစ်ခုစုခုနိုင်တဲ့အထိအောင်မြင်ခဲ့တဲ့နောက်မှာသူ့ရဲ့အနာဂတ်ရွေးချယ်မှုကိုပြန်လည်စဉ်းစားသုံးသပ်ဖို့လိုလာပြီးဆိုပြီးလဲဆူယာတက်ကဝန်ခံပါတယ်အခုဆိုရင်သူ့ကို sponsor စာချုပ်အတွက်ကမ်းလှမ်းချင်တဲ့ company တွေလည်းအများကြီးရှိနေပါပြီဆူယာတက်ကသူ့ကိုအားကစားမဲ့တဦးအနေနဲ့ဖြစ်လာအောင်ပြောထောင်ခဲ့တဲ့ဖခင် Thomas ကိုကျေးဇူးတင်ကြောင်းလည်းပြောကြပါတယ်တိုမတ်ကိုရိုင်းကလည်း1988အိုလံပစ်မှာပါဝင်ရှင်ပြိုင်မှုတဲ့လှေလော်အားကစားသမားတဦးပါတိုမတ်ကသူ့ရဲ့သမီးနှစ်ယောက်ကို professional ရေကူးမယ်ရီဖြစ်လာအောင်လို့အားပေးခဲ့ပေမဲ့မအောင်မြင်တဲ့နောက်မှာတော့တန်နစ်ဖက်မှာထူးချွန်အောင်လို့အစွမ်းကုန်အားပေးခဲ့တဲ့သူလည်းဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့ Manchester United ရဲ့ကြောနံပါတ်9အချိန်အဝါဘလောက်ထိကြီးမားလဲဆိုတာကိုသဘောပေါက်ကြောင်းကာဗာနီပြောကြားခဲ့တဲ့သတင်းကိုရှုစားရမှာပါManchester United အသင်းမှာကျောင်းနံပါတ်9ရဲ့အရှိန်အဝါဘလောက်ထိကြီးမားတယ်ဆိုတာကိုကောင်းကောင်းနားလည်ထားကြောင်းကစားသမားတစ်အန်တီဆန်ကာဗာနီကပြောကြပါတယ်။ဥရုဂွေးဝါရင့်တိုက်စစ်မှုဟာနွေရသည့်အပြောင်းရွှေ့ပိတ်ရမှာ United ကိုရောက်ရှိလာတာဖြစ်ပြီးတော့ကျောင်းနံပါတ်9ဂျာစီကိုဝစ်ဆင်ဖို့ရွေးချယ်ခဲ့တာပါ။ဒီဂျာစီနံပါတ်ကိုတော့ United ရဲ့သမိုင်းမှာအခမ်းအနားဆုံးကျယ်ပွင့်နေဖြစ်ကြတဲ့ George Bell, Eric Cantona, David Beckham, Cristiano Ronaldo တို့ကဂန္ဓဝင်တွေဝစ်ဆင်ခဲ့တာလည်းဖြစ်ပါတယ်။အလက်ဆစ်ဆန်ချက်ကအင်တာမီလန်ကိုပြောင်းရွှေ့သွားခြင်းကလေးက United ရဲ့ကြောနံပါတ်9လစ်လက်နေရဖြစ်ပြီးအခုတော့ကာဗာနီကစက္ကန့်ယူလိုက်ပါပြီ။နာပိုလီနဲ့ PSG အသင်းတွေမှာအောင်မြင်ခဲ့မှုတဲ့တိုက်စစ်မှုကသူဟာ United ကထွက်ခွာချိန်မှာအခြားဂန္ဓဝင်တွေလိုပဲကြောနံပါတ်9နဲ့ပတ်သက်တဲ့အမှတ်တရတွေကိုခြံထားနိုင်မယ်လို့ယုံကြည်ကြောင်းပြောပါတယ်။ဒီနံပါတ်ကိုစက္ကန့်ဝင်ရရှိတာကတကယ့်ကိုစိန်ခေါ်မှုတစ်ခုဖြစ်တယ်လို့တာဝန်တွေလည်းကြီးအလွန်ကြောင်း United မှာဒီနံပါတ်ကိုတကယ့်အထင်ကရပုံကိုအချို့ဝစ်ဆင်ခဲ့ကြောင်းဒီနံပါတ်ရဲ့ဖိအားတွေကိုစိန်ခေါ်ရတာကျနပ်ဆရာတခုလိုတော့ယူဆကြောင်းကာဗာနီကဆိုပါတယ်
သူဟာလက်ရွေးစင်အသင်းမှာဆိုရင်လဲကျောင်းနံပါတ်9ဂျာစီကိုဝစ်ဆင်ခဲ့ပူပါတယ်သူအနေနဲ့ကတော့ United ရဲ့တိုက်စင်မြောက်ဦးမှာကောင်းကောင်းတာဝန်ကျပြီးအသင်းကိုထိတ်ဆုံးအဆင့်ပြန်ဆွဲတင်နိုင်အောင်လို့ကူညီပေးနိုင်ဖို့မျှော်လင့်ထားတယ်လို့ Cavani ကပြောကြားသွားတာပါတနေ့တာအတွင်းမှာရရှိထားသမျှနိုင်ငံတကာအားကစားသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျမတို့သတင်းတင်ဆက်သူတင်းတင်းယူပါပေးပြချာနာချင်းဒီအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်။အဲ့ဒါ Premier Coffee ပေါ့။ Premier Coffee ရဲ့ပြည်ပြည်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါ။ဒေါ်တာနေဒေါ်မြန်မာပြည်မြန်မာတို့ရဲ့ Premier Coffee